2026 ခုနှစ်ဇန်နဝါရီလ9ရက်10ရက်17ရက်နေ့များမှာတီဘောမြို့နယ်နဲ့မိုင်းရယ်မြို့နယ်များအတွင်းအွန်လိုင်းလိမ်လည်လောင်းကစားမှုပြုလုပ်ရမှာအသုံးပြုတဲ့ပစ္စည်းများနဲ့ငွေစေဝါချက်လုပ်ရမှာအသုံးပြုတဲ့ပစ္စည်းကိရိယာများကိုတင်စီရမိခဲ့ကြောင်းသတင်းထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။မိုင်းရယ်မြို့အနောက်တောင်ဘက်20ကီလိုမီတာခန့်အကွာဒုတိယနေရာမှာလက်ရှိတင်စီရမိတဲ့ဓာတုပစ္စည်းများပေါ်ခံမှန်းတွက်ချက်မှုအရ ICE 28တန်ခန့်တန်ဖိုးငွေကျပ်940ဘီလီယံထုတ်လုပ်နိုင်ပြီးစိတ်ကြွဆေးပြားဖြင့်ပြောင်းလဲထုတ်လုပ်ပါကစိတ်ကြွဆေးပြားတန်810ခန့်ထုတ်လုပ်နိုင်မှာဖြစ်ပါတယ်။အဆိုပါစိတ်ကြွဆေးပြားများဈေးကွက်အတွင်းသို့ရောက်ရှိသွားပါကငွေကျပ်1620ဘီလီယံခန့်တန်ဖိုးရှိငွေဆေးဝါးများပြန့်နှံ့သွားမှာဖြစ်ပါတယ်။အဆိုပါနေရာမှာဖမ်းဆီးရမိတဲ့ငွေဆေးဝါးချက်လုပ်ရမှာအသုံးပြုတဲ့ပစ္စည်းကိရိယာများကိုလေးလာဖော်ထုတ်သုံးသက်ချက်အရ ICE 28တန်သို့မဟုတ်စိတ်ကြွဆေးပြားတန်810ခန်းထက်ပိုမိုများပြားတဲ့ငွေဆေးဝါးများကိုပုံမှန်ထုတ်လုပ်နေခြင်းဖြစ်ကြောင်းစစ်ဆေးတွေ့ရှိရပါတယ်။အဆိုပါဒုတိယနေရာနဲ့၎င်းရဲ့အနောက်တောင်ဘက်16ကီလိုမီတာခန့်အကွာတတိယနေရာတို့မှာကွန်ရင်ဝန်စာတန်းပါထုတ်ပိုးကွန်များနဲ့တရုတ်စာတန်းပါထုတ်ပိုးကွန်အမြောက်များကိုလည်းတင်စီရမိခဲ့ပါတယ်။2025ခုနှစ်အတွင်းမြန်မာတိုင်းနိုင်ငံလုံးမှာဖမ်းဆီးရမိခဲ့တဲ့ ICE 39.815တန်အနက်ကွန်ရင်ဝန်စာတန်းပါထုတ်ပိုးကွန်ဖြင့်ထုတ်ပိုးထားတဲ့ ICE 17.686တန်နဲ့တရုတ်စာတန်းပါထုတ်ပိုးကွန်ဖြင့်ထုတ်ပိုးထားတဲ့ ICE 3.96တန်စုစုပေါင်း12.646တန်စုစုပေါင်းကာလတန်ဖိုးငွေကျပ်252.92ဘီလီယံဖမ်းဆီးရမိခဲ့ကြောင်းစစ်စစ်တွေ့ရှိရတာကြောင့်အဆိုပါနေရာနှစ်ခုမှထုတ်လုပ်ဖြန့်ဖြူးခဲ့တဲ့ပမာဏမှာ2025ခုနှစ်အတွင်းတနိုင်ငံလုံးမှာဖမ်းဆီးရမိခဲ့တဲ့ ICE ပမာဏရဲ့33.44%ရာခိုင်နှုန်းခန့်ရှိကြောင်းဖော်ထုတ်တွေ့ရှိခဲ့ရပါတယ်။တို့ဖြစ်ပါ၍2026ခုနှစ်ဇန်နဝါရီလ10ရက်17ရက်နေ့များမှာဖော်ထုတ်ဖမ်းဆီးရမိခဲ့တဲ့ငွေစေဝါချက်လုပ်တဲ့နေရာ3ခုဟာမြန်မာနိုင်ငံအတွင်းငွေစေဝါထုတ်လုပ်တဲ့ပင်ရင်းနေရာများဖြစ်ကြောင်းစစ်စစ်တွေ့ရှိမှုအားသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။